ကစဆဆဆရာနာရှင်ဆန့်ကျင်ကာလာရီတုန်းကလိုပဲစစ်တပ်ဟာသူတို့ဆန့်ကျင်တဲ့အကြောင်းသားပြည်သူတွေကိုဒါမကပဲရဟန်းတန်ဃာတွေကအညိုတကြီးနဲ့ပြစ်မှတ်ထားပြီးဖမ်းဆီးတာညပန်းနေဆက်တာတွေကိုအခုနှစ်ထောင်နှစ်ဆက်တဲ့နှွေဦးတော်လိုင်းမှာလဲဆက်ပြီးကျူးလွန်နေစေပါဟာဖုန်ကြီးဆွဲတဲ့ဟာမယိုင်းနေဟာဒီကောင်ကြီးဖုန်ကြီးဆွဲတာဟာဖေဖော်ဝါရီလတရနေ့ဆရာနာတင်လိုက်တဲ့နေ့မ
ကြောင်းတိုက်အသီးသီးမှလက်နက်ကင်စစ်သားနဲ့ရဲရင်ဟာလုံရင်ဝင်စီးပြီးချက်ချင်းဖမ်းဆီးခဲ့ပါတယ်အခုဆရာနာတင်ပြီး၅လကျော်အတွင်းမှာတော့ဖမ်းဆီးခံထားရတဲ့တန်ခါအရေးအတွက်ဟာအနည်းဆုံး22ပါးရှိခဲ့ပြီးအဲ့ဒီအထက်မှာ3ပါးသာပြန်လွတ်သေးတယ်လို့နိုင်ငံရေးအကြီးအကဲများကူညီဆောင်ရှောက်ရေးအသင်း AAPB ကပြုစုထားတဲ့ဇင်းနေအရာသိရပါတယ်ဇော်လာ30ရနေ့မှာပြန်လွတ်လာတဲ့မန္တလေးမစိုးရင်တိုက်တက်ကတန်ခါတစ်ပါးကတော့သူ့ကိုလူမဆန်စွာရိုက်နှက်ပြီးညှဉ်းပန်းနှိပ်စက်ခဲ့တယ်လို့မြန်မာနောင်းကိုပြန်ပြောပြပါတယ်မေလ28ရက်နေ့ကမန္တလေးတန်ခါတပ်မကတပိတ်စစ်ကြောင်းခြေတက်ဆန္ဒပြဖို့ပြင်ဆင်နေတော့မှာပဲစစ်တပ်ကတနက်ပစ်ဖောက်ပြီးဖြိုခွင်းလို့ဥယျာဇိန်နာနဲ့နောက်ထပ်တန်ခါတစ်ပါးအဖမ်းခံခဲ့ရတာပါလန်ဒန်ကျေးရှိစေတန်စစ်စေဒီကလန်ဒန်ကရာတို့ဒီညရဲ့နေရာပေါ်နော်စီဒီကိုဆက်ကြည့်ဆက်တာတို့ချီးပြီးတော့စကားတွေရရှိကြပြီးတော့ညံ့လို့ပုံမှန်နဲ့ပုံကျတော့ဒီခတ်တဲ့အချိန်ချိန်မှာအလုံးဟာအလူရဲ့ပြကြသွားကြတာပေါ့ဒီတော့တော့စံဒီကစံတွေတော့ချက်တယ်တက်ပြီးတော့တော့အဲ့ဒီတားနဲ့အဲ့ဒီနောက်စစ်ကြောရေးစခန်းရှိရာနန်းတွင်နဲ့ဖမ်းခေါ်သွားပြီးဖားကုန်ခုန်ခိုင်းတာနေပူထားတဲ့ကတ္တရာလမ်းပေါ်ဒူးထောက်ပြီးသွားခိုင်းတာစသဖြင့်ညံပန်းနှိပ်စက်မှုတွေကိုအလူအလဲခံခဲ့ရတယ်လို့ဥယျဇိန်နာကဆက်ပြီးမိန့်ကြပါတယ်။ဥပဒေနဲ့နန်းရောင်မှာဥပဒေနဲ့နန်းရဲ့မိစ္ဆာတွေကိုသူချင်းနဲ့ပြီးရတဲ့အခါရောက်တော့ဥပဒေကိုပုံမဲ့အကြောင်းအဲ့ဒီနေရာအဲ့ဒီမိစ္ဆာတွေတောင်းတဲ့နေရာကနေစပြီးတော့ဥပဒေကမန္တလေးတရားကျော်လောက်ရှိနေရပါတော့။အဲ့ဒါကိုဥပဒေကရမတုံးဆောင်ဆောင်ထန်ခိုင်းတယ်ကျန်တဲ့ခေါင်းကိုကောင်းမွန်ပေးထားပြီးတော့ဖားခုံကြီးစပြီးတော့ဥစဉ်ကိုသွားခိုင်းတယ်။ဒီဥစဉ်နဲ့ပါကရှိရာနောက်ကကျောင်းသားပေါ့။ကျောင်းသားတုံးတော့ပေါ့နော်။နောက်တော့ဥစဉ်ကိုပြောင်းနေဟိုဒီမြက်ကဒီမြက်ကထောက်ရဲမြက်ကောင်းမွန်ပေးထားရဲဟိုတနေ့ကုန်လုံးပြီးအောင်ထားတဲ့ကတရားပေါ်မှာပေါ့နော်။ဟိုပြီးထောက်ရဲအဲကျန်တဲ့ကောင်းမွန်ပေးထားပြီးတော့ဒီအာကြည့်ပြီးတော့ကျောင်းတော်ပါသွားရဲဆိုတော့အဲ့ဒီကြိုင်တော့ဘယ်တော့ဒီအချင်းနဲ့ဆိုတာအဲ့ဥပ္ပိယမိမိကိုသိနေတုံးစတာတော့ကြားတယ်ပေါ့နော်ဒီလိုပုံနဲ့အဆောင်ရောက်တန်းကြီးအဲ့အဲ့ဒီနည်းနဲ့တွားခဲ့ရအောင်ပဲအဲ့တွားခဲ့တဲ့အချိန်မှာလည်းဥပ္ပိယပြေးရဆိုရင်နောက်ကနေရိုက်တယ်တကယ်တကယ်သူကဒီကောင်ဆန်နေလို့ရတယ်အောက်ကစစ်ကြောရေးမှာ6ရက်နဲ့ဥပိုလ်ထောင်မှာတလနီးပါးကြာနေခဲ့ရပြီးပြန်လည်လွတ်မြောက်လာတဲ့ဥယျဇိန်နာဟာဥကောင်းကိုအချက်ပေါင်းများစွာရိုက်နှက်ခံထားရတဲ့ဒဏ်ကြောင့်မြန်မာနောင်းနဲ့စကားပြောတဲ့အချိန်မှာလည်းအတော်အာယူစဉ်းစားပြီးပြောနေရပါတယ်တစ်ဖက်မှာလည်းတန်ဃာတော်တွေကိုဒီလိုဖမ်းဆီးနှိပ်စက်မှုမှာအဓိကတာဝန်ရှိတဲ့အာနာသိန်းစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာအာနာသိန်းပြီးတဲ့နောက်မဘာသာဂိုင်းချုပ်ဆရာတော်တွေကိုတွားရောက်တွေ့ဆုံတာတွေလုပ်ခဲ့ပါတယ်။အမျိုးဘာသာသာသနာစောင့်ရှောက်ရေးဆိုပြီးအမြဲတမ်းပြောလို့ရှိတဲ့အာနာသိန်းစစ်အုပ်စုဟာ
Letter Maro, a bione loca, the chazivello, Natankon, Shuayan, Lushamu, Usong, Danga, Taba, Pite, Siaro, Mentonyaga, Minjali Pare. Leshi Sikon Siha, Troye Anna, Timye, Tre, Siana, Temugu, Sanjene, Jahanshin Lu, Jana Bidrigo, Ejinlu, Neko Nizevelu, Suvare. Oh, only when letter Degani be the Agudeti, O Chide Heso Yen, within the Siana Sinha, within the Yanshin Lu, Jana Bidu Aboma. Tolojigo, yes, Yoma, Kauje Kera. Again, Isiaro de Guduru Anadine Nima, Vesavido, Panaida. Ago Gigi Afi Uzino, Guru Muara, Darana, Lu, Pesaka, Piaga Nibido, Obianida, Sancho Barilu, Pionida, Riha, Karanja de Cha, Tende Chavo, Bia, Biome, his own, Bione, Loha, the Zima Menivau, not a Yamalu Duruia, Malube Gongi, the dead, the gay Duruia. Durune pounding me, Durugo, Chauka me, Duruye money, the Lanzinigo, Hobare, Lu, Ponsanade, Pongi, Adusui, Durugaro, Agonu, Chauka, my baby. Durua, the Gedan Yaro, Poundi, Vesi, Ledu Jaja, Ponshaw, Kim, Tiba. Don't you hear ya, Mima Polu, and Engage, and Amya Kuni, Sonshaw, ye, then A BBA Dowin, she do to Ugale, let she sick on see her. Through it, Josie Wane, Anna Dimaye, Dressoyen, Dangago, Dapu, Pia Tabanago, Papura, Molima, Mahopulu, Machet, Buare. Malima's ready, Pongjong, Dangari, without the region, the region, the Chiba. Behind you, the Nene, Pidias, who is an old Dami Yarima, Tria, Tatro Susu, Machiniva. Drugaro, Bazaga, Paya Pialu, only your legado, and Yan Hoda, don't get to the way. ดูดิเพเดะด้วยจ้ะถ้าดูดิลงดิเนี่ยตรุลงดิเนี่ยลงได้กูจีล่ะไม่จนเท่าไหร่ตรุอ้างอ้อจีอ่ะเหรอแต่ไม่ใช่ป่ะตรุอ่ะเหรอที่ตรุเนี่ยอนาดีเนี่ยตรุเนี่ยโจซีวาดีดีเนี่ยตรุอ่ะตรุกูได้เปล่าเวลานี้อ่ะไม่รู้เยอะอ่ะมามาไม่ใช่ตั้งเอาตับผู้เลยตรุไม่รู้เยอะอ่ะไม่ใช่ตรุไว้พยายามทำหน้าที่พ่อผู้เลยตรุไม่รู้เยอะอ่ะไม่ใช่ Leshi knew Tolema, Tangaria, Bowen Muha. Longere selling in the Tonkun, Shuayo, Nongalu, Tanga, Ea, Dine, Chibi, Lamo, Tolara, Muro, Amagongabau. Dilu Eayo Neare, Jangaro. Sitaha, Bada Yu, Don Chabi, Nangaema, and yet Tokera, Janglu, Sierra, Mendonaga, the teacher, May Mare. Para ye do a tweet to Rabo, no? Alone Minyade, I mean, Muslim, Parane, Pongi, Neguda, Mondia, Dida. ไอ้ดิโลโลกไหนเนี่ยดูดิโกดูดว่ามวยทุกเดือดเดือดดูโลกนะเบื่อเรื่องอาหมาดีวีโป้โลกนะขณะเบื่อเรื่องบาราเยโกเด็กเกโกโอ้เจ้าไหนเนี่ยดูดิโกดูว่าสเปเชียลมวยไปเลยไอ้นี่มาดังงานเลยเรียบว่าพี่ลาเลยจ้ะดูโลกนั่งไล่บีโดมุสลิมโกดูว่ามงดีละแต่มุสลิมโกลงว่ามงดีสุดอ่ะลูกเดือดตัวที่มุสลิมโกเอเนียร์ท้าวขันนี่ละบ้ามาเลยเชื่อมีมั้ยสิเบเน่ก็บูดูโชว์เลยลูกเดือด มอสเลนโซเรอมงเดียโกฉับไปแล้วเอเนรีมงดีบ่ดูละแทบไหลเอน่ะกูดูกองนี่อ่ะดูดูเด้มาไซโคโลจีอ่ะดิกองเนี่ยติจ้วนจิ๋นกะลิงกะจิ๋มมาတော့ยังจ้วนจิ๋นอันนั้นเนี่ยดูดูว่าคนน่ะเปียวเกเรดีดูดูมงเนี่ยโซเรดูกูท้าวขึ้นมาเรอาบิบาเรกะลาบาราพี่อ๋องลงนี่บาเรกูอ๋องเสียเนี่ยพี่รอท้าวบันนี่อยู่บาเรเฮ้ซูพี่รอโหดเรนนี่เนี่ยอุจิโนตังกาจาเรมาแท้ไหลเอนี่มานี่บาผิดว่าเลยเฮ้ซูรอพุ่งนี่เนี่ยเอเนร
ပြီးကြတဲ့အတိုင်းပဲမပတာတဲ့ကနေထတာပြောတဲ့ပုံကြီးတွေအာနာသိမ့်ဖို့အော်ဒင်ဗီဒီယိုဖိုင်နေနဲ့ညှောက်ဝေးတာတွေမြင်ကြမှာပဲအဲ့တော့ဒီအာနာသိမ့်မှုကြီးကတတိုင်းမီလုံးပြီးသူတွေအားလုံးဒီကနေပြီးအာနာသိမ့်လိုက်တာကိုသူတို့မမြင်တော့ဘဲနဲ့အင်းနေဒီကနေသိမ့်လိုက်တယ်လို့သူတို့ကမြင်လိုက်တာမြင်လိုက်တဲ့ခါကျတော့သူတို့မုံနဲ့သူဟာအာနာအသိမ့်ခံရတယ်သူတို့ချစ်တဲ့သူတို့ကိုထောက်
Tajang Tamabaga Yeti Durugu, Pansy Nisset, the Pianide, Siana, Shingo, Sonti, Dolaya Melu, Sierra Mentonaga, Taitolai B. Tilomam Hope, Anna Shin, Sunit, the Su Shi, Arama, Jisubi, Tadanaba, Pieli Melu, May Mare. Leshi Sikonsiga, Pansy Tare, Tangaro Rirema, Mogomuga, Yibu Sierra, Tonan, Tonine,
Udobita Linga Jega Tonan Nenesi Didi Chama Kantayabare. Sele Pansi Kantare Tangaro Rigaro Yauri Minji Siaro Shinyawa Siaro Udez Nia Mantangji Uzin Pilu Kore Usana Didi Nijina Muga Manali Jondai Siaro Dawega Siaro Tomane Pago Homelin Sare Muriga Tangaro Ri Bawemare Insane Toma Pansi Kantare Shinyawa Siaroha အခုဆိုရင်ကျမကြီးမကောင်းလို့ရန်ကုန်ဆေးရုံကြီးမှာစေကုသမှုခံယူနေရတယ်လို့သိရပါတယ်ခင်ဗျာ။